your lifestyle ကို ကြည့်ရှု နေ တော့ ပေးတတ် ကြီး အားလုံး ဖေး ပေါင်း ရံ ပေါင်း ကင်းစင် ပြီး ကျမ်းမာ ချမ်းသာ နိဗ္ဗာန် ရကြ ပါသည် ဆု တောင်း လိုက် ပါတယ် ယခု ဇာတိ ဇဝင် တို့ ပြောင်း ရွှေ့ လာ ခြင်း နဲ့ အတူ သတင်း ဝါလ ကျွတ် ပြီး တော့ သတင်း ကျွတ် လာ ပြီး ကျော် လာ ပြီး ဆောင်း ပေါက် ကာလ ကို စတင် ဝင် ရောက် လာ ပြီ အဲ ဂျူရီ နတ်ခတ် တွေ က လည်း တရွ ရွ ပြောင်း လဲ လာ ပြီ အရေးကြီးတဲ့ဂျူကြီးပေါ့စနေဂျူဟိုးလွန်ခဲ့တဲ့မေလလောက်တည်းကဝက်ကသွားနောက်ပြန်နေတာအခုအတက်လမ်းကြောင်းပေါ်ကိုပြန်ဝင်လာပြီကောသာကြာတော်လေးဂျူကလည်းအဲ့ဒီတိုင်ပဲမေလလောက်တည်းကနောက်ဆုတ်နေတာအခုအတက်သူ့ရဲ့နေရာကိုပြန်ရောက်လာပြီအဲ့တော့အရေးကြီးတဲ့ဂျာတော်လေးဓနာဒုက္ခချမ်းသာဂျူကြီးစနေမာမာနာအထုတ်ထဲဂုံတိတ်ခါဂျူကြီးတွေ ပြောင်းလဲလာတာနဲ့အတူတခြားသောတနုံနေတနင်္လာအင်္ဂါယာဟုဒီဂျူရီယာလဲသူ့ဟာနဲ့အတူအပြောင်းရွှေ့လေးတွေနဲ့လဲပတ်လာပါအဲ့တော့လူတိုင်းလူတိုင်းတက်ရှိတက်မဲ့တွေရောကန်တရားအပြောင်းလဲတွေပြန်ပြီးတော့ဖြစ်ပေါ်လာတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့တဦးတယောက်စီနဲ့တက်ဆိုင်တယ်လို့အများနဲ့ဆိုင်တာတွေလဲရှိပါတယ် အခုကျွန်တော်တို့ဆန်းရယာတီကိုယာတီဘွားတွေဟောတာအများနဲ့ဆိုင်ပြီးဟောရတာဒါကိုရေဘူးကဆန်ဆန်ဟောပြီးအတတ်နိုင်ဆုံးအနည်းစားဆုံးအမှန်ကန်ဆုံးဖြစ်အောင်ဟောခြင်းဖြစ်ပါတယ်တဦးစီတယောက်စီနေနာနာမဲခုနှစ်တစ်ခွဲ့လက္ခဏာအတိတ်နမိတ်တွေအများကြီးပေါင်းဆက်ပြီးမှတဦးစီတယောက်စီဟောလို့ရပါတယ်တရက်ထဲတနာရီထဲတစ်ချိန်ထဲကဘာမှာတန်းပေါင်းများစွာတပြိုင်တည်းမွေးပြီး ယောက်ျားဖြစ်သွားတာတွေရှိတယ်မိန်းမဖြစ်သွားတာတွေရှိတယ်လူဆိုးဖြစ်တာရှိတယ်တတိဖြစ်တာရှိတယ်တထီးဖြစ်တာရှိတယ်အဲ့ဒါကံတရားတစ်ခုတည်းကိုမွေးဖွားတဲ့ဇာတာတစ်ခုတည်းနဲ့လိုက်တွက်လို့ကတော့မပြည့်စုံပါဘူးဘာနဲ့လဲသူ့ရဲ့ပညာနာမည်တရက်ထဲတနာရီထဲတစ်ချိန်ထဲမွေးတာပဲပညာနာမည်ပြီးတော့သူ့ရဲ့အင်ဂျင်လက္ခဏာလက္ခဏာပိုင်းဆိုင်ရာအတိတ်နမိတ်အဲ့ဒါဒီအားလုံးဆုံးဖြတ
ော့လိုအပ်ပါတယ်။ဒါကြောင့်ဆန်းနေရာဒီဘွားရည်နဲ့ပတ်သက်တဲ့ကံတရားကိုအတတ်နိုင်ဆုံးအနည်းသက်ဆုံးဖြစ်အောင်ဟောပြောခြင်းဖြစ်ပါတယ်လို့ဘုရားပိဋကကြီးပြောပြရသည်။ဒီရာဒီဘွားရည်ရာယခုကာလတွေမှာလူဟောင်းနေရာဟောင်းစာချုပ်ဟောင်းပစ္စည်းဟောင်းအလုပ်ဟောင်းအရာတွေရောင်းပြောင်းထွက်ခွာဆွန့်လွတ်ပြီးအလုပ်တွေရာဒူးတွေနေရာအတွေအစီအစဉ်အတွေစီးပွားအတွေမိတ်အတွေကံတရားအတွေကိုပေါ်ထွက်လုတ်ကင်တဲ့အချိန်တေချာပေါက်အောင်မြင်မှုတွေရမယ်သို့တော့အဟောင်းနဲ့အတွေချိန်နေတဲ့အတွက်တချို့မိမိအခွင့်အရေးဆုံးရှုံးနစ်နာသွားတာတွေပေးလိုက်ရတာရှိမယ်အဲ့ဒါရဲရဲဆွန့်လိုက်ပါအတွေခရီးအတွေရာဒူးအတွေနေရာအတွေတွေပါမိမိအနာဂတ်အတွက်လက်ကမ်းကျူနေတဲ့ကံကောင်းမှုကံထူးမှုအခွင့်အရေးဒူးတွေရှိပါတယ်ဒါကြောင့်ရဲရဲလုတ်ကင်ပြောင်းလိုက်ပါတတိထားမှာကမိခင်ကဲ့သို့နေတဲ့လူတည်တတ်တယ်ဆေးကူရတတ်တယ်စွန့်လွတ်ရတတ်တယ်အတလူမှာမိခင်လည်းမရှိဘူးမိခင်နဲ့နေတဲ့လူလည်းမဟုတ်ရင်မိခင်တတ်ရင်မိမိကာလကြာလဲပတ်လုတ်ကင်နေတဲ့လုပ်ငန်းစီးပွားဒါကြီးစွန့်လွတ်ရတဲ့အချိန်ပဲဒါကြောင့်တတိဝရိယလေးလုတ်ပါပြဿနာအရှုပ်ရှင်းလေးတွေတချို့အိမ်ထဲမှာအလုပ်ထဲမှာရှိတတ်ပါလေ။ဒါကြောင့်ဒီအရှုပ်ရှင်းတွေပြဿနာတွေကင်းပြီးခြေရေးခြေရာနှလုံးသားအိမ်တော်ရေးလူမှုရေးငွေကြေးတွေကံကောင်းမှုဆိုရင်နေ့တိုင်းနေ့တိုင်းအရဟံတိဋ္ဌိအရဟံတိဋ္ဌိအရဟံတိဋ္ဌိပရိစ္ဆေဘစိတ်ယရဏတုတ်တစ်ခေါက်မေတ္တာတုတ်တစ်ခေါက်ပုပ္ပင်နာတုတ်တစ်ခေါက်ဒါရဏပိတစ်ခေါက်ရွတ်ပြီးရတဲ့နေ့တိုင်းခွေးခုငါးငှက်ကြက်တရိษံရတဲ့ဟာကိုအစာလိုက်ကျွေးအိမ်မှာမိဘဆရာသမားတွေရှိတယ်ဆိုရင်ယူယူတေးတေးလေးလေးစားစားနဲ့နှလုံးစိတ်ဝမ်းအေးကြအောင်ထားပြီးမိဘဆရာသမားမရှိရင်လည်းမိဘတို့ရဲ့ဓာတ်ပုံတွေအဝတ်စားတွေလက်ထက်မှာကရင်ကရင်မကရင်ပခုံးပေါ်တင်ပြီးမေတ္တာတုံ့ရွတ်ပေးပါထီထိုးတဲ့ကိစ္စခဏရှောင်ပေးထားပါအာလုံးသောဖြူပိတတ်ကြီးယခုသတင်းဝါလာကျွတ်တဲ့အချိန်မှာဘေးကင်းရန်ကင်းအနယ်ကင်း၍ကျမ်းမာချမ်းသာဝမ်းသာကံကောင်း၍နိဗ္ဗာန်ရပါစေလို့ဆုတောင်းလိုက်ပါတယ်ခင်ဗျာ